ချင်တော့ကျွန်တော်တို့ဒီ jet fighter တို့ဝိုင်တွဲတို့နဲ့ပုံကျဲတာပေါ့နော်ပုံကျဲရာနေမှာအခုကျွန်တော်တို့ဝိုင်အိနဲ့ပုံကျဲဖို့ပြင်ဆင်နေတယ်လို့ကျွန်တော်တင်တင်ကြားရတယ်ဟိုဝိုင်အိနဲ့ဝိုင်တွဲနဲ့ရှင်းမယ်ဆိုရင်ဝိုင်အိကစိတ်လို့အတွင်းထဲမှာရောက်နိုင်ပြီးတော့သူကကျဲနှုံးကျွန်တော်အများကြီးกว่าပါမင်္ဂလာပါဆရာကြီးမင်္ဂလာပါဘုရားလို့ပေါ့ဆရာကြီးဒီရက်သေးရောဘာတွေလေချောင်းနဲ့ပတ်သက်ပြီးဘာတွေသတင်းထူးတယ်ပေါ့နော်ပြီးရင်ထဲတွေကနေဘာတွေများထပ်ပြီးစုံစမ်းလို့သိရတာဘာတွေရှိသေးလဲဟိုဒီရက်ပိုင်းပေါ့နော်ဒါထူးလေတန်းနဲ့ပတ်သက်လို့ထူးခြားတဲ့ဟာပေါ့ဒါကျွန်တော်တို့ပြည်သူလူထုရောဒေါ်လာရဲဘော်တွေရောတကယ်အထူးသတိထားမယ်သတင်းမျိုးပေါ့ဘာကြောင့်လဲဆိုတော့ကျွန်တော်တို့အရှင်တော့ကျွန်တော်တို့ဒီ jet fighter တို့ဝိုင်တွဲတို့နဲ့ပုံကျဲတာပေါ့နော်ပုံကျဲရာနေမှာအခုကျွန်တော်တို့ဘာအိနဲ့ဘုံကျဲဖို့ပြင်ဆင်နေတယ်လို့ကျွန်တော်တင်တင်ကြရတယ်ပေါ့ဟုတ်ဩဒါ Y8 ဆိုတာဒါပူသူစီမှာတဲယူပို့ဆောင်ရတဲ့မှာကြီးဆုံးတွဲထက်အကြီးဆုံးပေါ့နော် Y8 တွဲကြီးတဲ့ကောင်ဟုတ်ကဲ့ဒါကြတော့ Y တွဲလဲရှိရတာနဲ့ Y8 နဲ့ပါထပ်ပြီးတော့ဘုံကျဲမယ်ဆိုတော့ဒီ Y တွဲနဲ့ Y8 နဲ့ကဘာလို့ဟွာချားလို့သူကဒီ Y8 ကိုတုံးညင်ဟုတ် Y8 ကျတော့ဘိုးကြီးကသူက speed ပေါ့နော် speed ဥမာကျွန်တော်တို့ရဲ့ဝိုင်တွဲက1မိနစ်ကို2မိုင်လုံးသွားတယ်ဆိုရင် Y8 က1မိနစ်ကိုကျွန်တော်4မိုင်လုံးပေါ့။ဩ4မိုင်လုံးဥမာကျွန်တော်တို့ရန်ကုန်အားနေပြီးတော့ရှမ်းတဲကို Y8 ကအဲသွားမယ်ဆိုရင်တနာရီနဲ့5မိနစ်လောက်ကြာတယ်ပေါ့နော်။ဝိုင်တွဲဆိုရင်ဒါနှစ်နာရီနဲ့10မိနစ်လောက်ကြာတယ်ပေါ့။စပီးပါ Y8 ကျတော့အချိန်တိုအတွင်းပေါ့ဘိုးကြီးက။ဝိုင်တွဲက2နာရီကြာမယ်ဆိုရင် Y8 ကတနာရီအတွင်းနဲ့ရောက်မယ်။တန်းရောက်မယ်။အဲ့ဒါမျိုး။နောက်တစ်ခုကပါ Y8 နဲ့ Y8 နဲ့ပါกว่าပါလဲဆိုတော့တင်ဆောင်နိုင်တဲ့ weight တို့နောက်ပြီးတော့တင်ဆောင်နိုင်တဲ့ passenger အရေအတွက်တို့အများကြီးกว่าပါအများကြီးกว่าပါအဲဥမာကျွန်တော်တို့ဒီ wine တွဲကကျွန်တော်တို့2500 kg ပေါ့2500 kg ပေါင်အားဖြင့်ဆိုရင်ပေါင် 9000 ပေါ့ဒါ wine တွဲပေါင်ဆိုရင်9လုံးတင်နိုင်မယ်ဟုတ်တယ်သူကခုနကျွန်တော်တို့ဒီ wine 8ကျော်တော့ကျွန်တော်တို့ကအဲ2500 kg ဆိုရင်ဒါပေါင်အားဖြင့်ပေါင်9000ကျော်ပါ ਈ ဟာတင်တိုင်းဒါအများဆုံးကိုပြောတာဟောအဲ့လောက်တော့မတင်ဘူးပေါ့အဲ့လောက်တော့မတင်ဘူးအများဆုံးကိုပြောတာဒါပေမဲ့ကျွန်တော်အခုလေတက်ထဲမှာတာဝန်ထမ်းဆောင်ခဲ့တော့ဆို Y8 တို့ပါလို့ဆိုရင် तू อ่ะ A580kg တို့ A950kg တို့အဲ့အဲ့မျိုးတွေတင်တာများတယ်ဂျပန်ရန်ခါမှတာဒါဟို1000ကျော် kg တင်တာပေါ့1000ကျော် kg တင်ပြီဆိုတော့ ਨੇ तू อ่ะပေါင်အားဖြင့်อ่ะအဲ2000ကျော်ပါ ਈ ပေါ့ဟောအလုံး20လောက်ဖြစ်နေပြီဟုတ်တယ်အဲ့ဆိုအဲ့လိုဟောပေါင်1000ဘုံးသီးဆိုရင်လုံး20လောက်တင်နိုင်တယ်ဟုတ်တယ်ဟုတ်တယ်ဟောနောက်တစ်ခါအရှိတိုအတွင်းဘိုးကြီးရတဲ့ဒီကျွန်တော်တို့တော်လိုင်းရဲပေါ့ဗောနော်တို့လေချောင်းတိုက်ခိုက်မဲ့နေရာမျိုးတွေကိုဥမာလာချိုးတို့ဘာတို့ဆိုရင်ဒါဟိုဝိုင်းနဲ့ဝိုင်းတွဲနဲ့ရှင်မယ်ဆိုရင်ဝိုင်းအိတ်ကအရှိတိုအတွင်းထဲမှာရောက်နိုင်ပြီးတော့သူကကျဲနှုံးကျတော့အများကြီးกว่าပါအစား5000လောက်ရေတွက်ကဆာအများကြီးဖြစ်သွားပြီနော်กว่าပါဗောနော်ဒါဝိုင်တွဲတို့ပါဆိုကျွန်တော်ပြန်ကြည့်မယ်ဆိုရင်သူက2500kg ပေါင် 9000 လို့ဒါပြောတာဒါပေမဲ့ကျွန်တော်တာဝန်ထမ်းဆောင်တော့လေပြန်တမ်းမှုတွေကိုဒါ KIA တို့2019တိုက်ပွဲတွေဖြစ်တော့သူတင်တဲ့ပေါင်တွေကြည့်လို့ရှင်ပေါင်2200တို့2300တို့အဲ့လောက်ပဲတင်တာပေါ့ဒါလက်နက်ခဲရနေတင်တယ်ပေါ့လीတဝက်လောက်ထိတော့တင်တယ်ပေါ့နော်တဝက်လောက်နီးနီးပေါ့နော်ဟုတ်အဲ့ဒါကြောင့်ပို့ပြီးတော့ဒါခုနလေးပေါင်နေနိုင်ကြီးဆိုရင်ခုနလို့ပိုင်တွဲတို့ဘာတို့က9နာရီအများဆုံးနေနိုင်တယ်လို့ဒါပြောတာဒါပေမဲ့2နာရီကျော်လောက်ပဲနေတယ်ပေါ့နော်2နာရီကျော်လောက်ပဲဘာကြောင့်နေလဲဆိုတော့ဥမာဝိုင်တွဲရဘူးရပေါင်ဟိုဘောဘုံအလုံး80လောက်ဒါရှေ့မှာရှားခဲ့ဘူးလေကျွန်တော်တို့ဘယ်မှာလဲဆိုတော့ရှင်းပြည်နယ်ရှင်းပြည်နယ်မှာဒါမြို့ပေါ်မှာဒီဝိုင်တွဲနဲ့ဘုံအလုံး80ချတာပေါ့ဒါဝိုင်8ဆိုရင်ဒါ5ဆားလောက်ဝိုင်တွဲထက်5ဆားလောက်များရာနဲ့ချီပြီးချအောင်ဟုတ်အဲ့ဒါမျိုးတွေပေါ့ဟိုအချိန်အားဖြင့် Y8 ကတော့ခုနလိုဟိုဘယ်လိုပြောမလဲ6နာရီလေပေါ်မှာနေနိုင်နေဆိုရင်မဲ့ခုနလို3နာရီလောက်နေတယ်ဟိုနေဆုံးတော့ဒါ Y တွဲတော့ကြာသွားမှာဟုတ်တယ်ကြာသွားမှာပေါ့နောက်တစ်ခုက Y တွဲကဘုံတစ်လုံးကျွန်တော်တို့ကျဲမယ်ဆိုရင် Y8 က3-4လုံးတပြိုင်တည်းအဲ့လိုကျဲမယ်ဟာမျိုးတွေပေါ့ဒါအနေရယ်ပို့ပြီးတော့များလာတော့ဟုတ်အဲ့အနေများပြီပေါ့ဆရာရဲ့ तू ကအခုကဒီ wine တွဲတို့ wine တို့ဆိုတာတေယူပို့ဆောင်ရေးလင်းနေဟုတ်တယ်ဟုတ်မှာအဲ့ဟာဟိုမှာအခုကသူကတိုက်ခိုက်ရေးမှာဘုံကျဲတဲ့ပုံစံမျိုးတွေတုံးလာတယ်အဲပြီးတော့ကျတော့ wine အရင်တော့ wine တွဲနဲ့ကျဲတဲ့ချိန်တုန်းကတော့မှကျွန်တော်တို့ဟိုပြည်သူတွေထိခိုက်ဆုံးရှုံးတာလည်းအများကြီးဖြစ်တယ်လေဘာလို့လဲဆိုတော့ तू ကဒ
Di dalam cecah lau saya dia, kau ini kau ini nampi dah mahu ni, no, alam yang lainnya nampi dah lupa mahu ni, lebuan ini tuan ini ni jauh ini soya alam yang cecah lepas ni mahu pilih lor, awak mah, mesti jauh ni, mesti jauh soya tu cecah jenis ni jauh, mesti jauh ya, eh mesti jauh ni tahu lor, sekarang kau mahu cecah, tapi jauh ni jauh ni mahu sih, eh alam yang pilih mahu ni, boleh mahu lah mah, eh biar aku nak biar lor soya di kau ah, si sah dong tak hubeh, di kau, wang ega boleh si sah mahu lah. ไอ้มาเปลี่ยนเชนไรลูกเชนบุยตัวนี้ไหนเนี่ยฉันเราไม่ตัวนี้ไหนเนี่ยที่ว่าไอ้เนี่ยเปลี่ยนเชนไรลูกเชนเลยซีซานนู้นเต็มกว่าเราเปล่าเดี๋ยวนี้นี่เราได้เด็กคุณเอาว่าไอ้ก็เราเอ็นจินเลี้ยงเราเอ็นจินเลี้ยงเราพี่เด็กตัวเจ้าตัวนี้ไหนเอ็นจินเราได้ไหมเอ็นจินเราเจ้าสวยไหมว่าไอ้เนี่ยตัวนี้ไหนเนี่ยซีซานนู้นเต็มกว่าเราแล้วก็ตัวนี้ไหนอ่ะป้องน่ะท้องโจเราไปไหนเราบ้างผู้กองจะรอท้องเนี่ยชีนี
ไล่จองเนาะဒီကောင်ဒါဝိုင်းအိတ်ကိုဒါတွေ့တွေ့သုံးဆဲဖို့လောက်လာတယ်ပြီးတော့ကြတော့အဲဒီဖိုက်တိုင်းနဲ့ပြည့်တဲ့အချိန်မှာမထီရောက်တာတွေရှိတော့အဲခုနလိုကောင်းစုထိန်ကောင်းစုထိန်ဆိုတဲ့ပုံစံမျိုးလောက်ရှင်တာတွေပေါ့နော်အဲဒါဒီအဝန်ဝိုင်းတွေကိုကြာသွားဖေနာကြာကြာဆိုတဲ့ပုံစံမျိုးတွေလောက်ရှင်တာတွေဖြစ်လာတာပေါ့နော်ဒီကတော့ဝိုင်းတွေကငါးနိုင်နေနိုင်ဝိုင်းအိတ်က6နိုင်နေန
Y twin net, the long jay chart is swing. Y ain't a swing, and you don't need no pull out of me. Okay, no, Arabo Sula. Oh, that did I can be to the drag, but no, that will be an em yala as of your joy of a body. No, who lets you so general today? And em yania ta, tanduero, la shuru, anus, a la shuso, eh? Oh, Kunaro, shame you, no, Nina Manadro, 24 hour jay dashing, that jailer. Who, why ain't it at the gate? 29 saro, Kunalo, Jawanda di Rosa. ตัวนโยบายเนี่ยบ่เนาะคุณน่ะโหลคุณน่ะโหลเว้ไปแล้วบ่เนาะคุณน่ะโหลสปีดแล้วไอ้หลุมမျိုးบ่คุณน่ะไวไวไอ้ส่วนคุณน่ะตะมินิกโหลเล้มใหม่ลงแล้วส่วนตัวเนี่ยล่ะปุ๊เนี่ยล่ะเนี่ยน่ะบ่เนาะไวไอ้ไปแล้วคุณน่ะโหลไวด้วยโหลไวไปเจนนี่โหลย่าเลยบ่คุณน่ะ29นี่บ่รู้ว่าจะสปีดดิตะอาเมียนเนี่ยขาจ้ะถ้าที่เจ็ดดิหมดสาอู้ตะแกพ้องจองโหลตะแกไอ้ยี้ดิแล้วเว้ยโหอ่ะผิดมาบ่เนาะที่มาบ่
อ๋ออาจจะได้ตัวเล็กกว่าอันนี้มีอะไรหาวะเนาะโอเคคุณเล็กที่ที่จันทร์เราว่าบอกไม่ต้องไหนไหนตัวว่าเราจันทร์เราเล่นเนี่ยตัวว่าเราว่าคุณน่ะลีดักกันลีดักกันแล้วเล่นเนี่ยไปบอกเนาะคุณที่ว่าเราเปลี่ยนมาเลยจันทร์เราวางด้วยเราวางไอ้ดูจันทร์เราหัวบอกไม่ยืนเนี่ยเจียร์ลูเนี่ยเจียร์อะไรที่ขาดจันทร์เราตัวว่าเปลี่ยนเสียงหูบอกเนาะเปลี่ยนเสียงหูไปอ่ะคุณน่ะจันทร์เราไปรอบป่าไหมเนาะตัวว่า บ่ลีดามาจีโซ่บ่จอจอมีนูลูมิโอทาร์ว่าลูนูเล่นในโดนเนี่ยเล่นในกระเตะลูมิโอเออเล่นในกระเตะลูมิโอเอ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 อเ
ตีกันโลดาว่าผิดล่ะไปส่วนบ่เนาะบลูก็จะไปตีနိုင်มั้ยแหละไอ้หลุมမျိုးตีล่ะไปส่วนบ่ดิโลเกจาไปตีနိုင်มั้ยแหละไอ้หลุมမျိုးตีล่ะไปส่วนบ่ดิกะก็คุณน่ะอตันบ่เนาะอตันวายไอ้เนี่ยวายด้วยเนี่ยส่วนวายด้วยก็อตันก็ตึกเจ๋อยู่บ่วายไอ้ก็ก็เนี่ยเจ๋เลยบ่เนาะเจ๋พี่แล้วคุณน่ะลูกตรีท่ามาอะไรเลยอ่ะคุณน่ะลูกวายนี่บีล่ะส่วนโพวิตรีท่าတော့ปั่นนี่บีล่ะตรีท่ามาจนเราก็สวยเราก็มาตรีโดนส
မျိုးတွေသတိထားရမှာပေါ့နောက်တစ်ခုကခုနကျွန်တော်တို့ဒီနေညာ Y8 ကနေရောညာရောသူကတက်ဆင်လုပ်လို့ရတယ်ပေါ့ဩအဲ့ကြော Y8 ကလည်းတကယ်စိုးရိမ်စရာချီတယ်နောက်တစ်ခုကအမြင့်ပေါ့သူကခုနကလို Y တွဲကျတော့ဟိုလေရင်ကတေးတေးတေးတာပေါ့ Y8 ကျော်ကြီးတာပေါ့ကြီးတဲ့အခါကျတော့သူက level အမြင့်ရပဲอืมဒါဆွဲတော့ဘုံတို့ဘာလို့မှချတော့ဆိုကျွန်တော်အောက်ကနေလန့်ကြည့်လို့ရှင်ဒါပေ1000တောင်းတထောင်လောက်ကနေပြောသူချနေတာတွေ့ရတယ်အခုလည်းဒါဟိုကျဲမဲ့ဆိုရင်သူခုနမျိုးတွေပေါ့အကလုံးရှိအကလုံးဘာမှမခွဲကြတော့ဘယ်နဲ့ကျဲတော့မှာပေါ့နော်ဒါအမြင့်ပေ1000ကျော်လောက်ကကျဲမဲ့ပုံစံမျိုးပေါ့အဲ့တော့ကျတော့ဒါကျွန်တော်က
你看那路外那边所以，但看那路地他路，比如叫做单街的，那路哦，酒店比如大客户经理，哎，单家那呢，喏，大客户经理旁家的，那酒店变成他比如哎，他嘛那天呢，哎，那路话咯，他才比如喏，因啊。外对个，但那伊嘛那么贵喏，啊外一个里买喏，啊就现在不比较亲内啦比，啊所以啦外对个，那内嘞对不喏，多少家嘛要买，但嘛外一个不面嘞对，确实现在不比较面嘞不喏要的，哎哟就咯亲属那边嘞，别的那边，小的那小，但没有不老的嘞。那都苦啊，第就那个连贵得先不喏，连贵得先说，我以前话就那个接牌照呗，没比多。จีนจ้าบ่เนาะอุปัชฌาย์ได้อันนี้ก็ตัดได้ตราวก็ตัดได้เฮาก็ยัดตัดได้ส่วนเราก็จะไฟดาวก็ไปเลยไปโหเฉยมาတော့เราก็จะไฟดาวไว้ด้วยรู้ได้จောက်ซုံးจောက်เสียกองซัวเราไว้ไอ้ขึ้นไปบ่อืมไว้ไอ้ก็တော့ตู้เยทาได้ตักก็တော့มงคลารงค์เลยได้สแกนฐานะจုံมาทาได้ยันพันยันก็สิทธิ์เองชื่อเราก็ชันได้มิถิลาชันได้เลยจองตัดติเลยได้สแกนฐานะจုံมาตัวญาไอ้ชนะเลยชื่อบ่อ๋อๆไว้ไอ้တက်စင်းအောင်လဲမျက်ရှင်မပြတ်ကျွန်တော်တို့စောင့်ကြည့်ရအောင်မယ်အဲတော့ကျွန်တော်တို့ဒါကျွန်တော်တော်လိုင်းဘက်ကလုပ်နေတဲ့ ER လို့ channel တွေပေါ့နော်အဲ့အဲ့ channel တွေမှာလဲဒါတာဝန်ရှိသူတွေကလဲပြောပြပေးလိမ့်မယ်ပြီးတော့ဒါတာဝန်သိတဲ့ပြည်သူတွေအနေနဲ့လဲဒီဒါဝိုင်းတွဲတွေ18တွေတက်သွားပြီဆိုရဲလင်းအတက်စင်းတွေကိုနှိစေရမြောက်ရတာမျိုးတွေနဲ့လဲသတိပေးတင်တယ်ပေါ့နော်အဲဒီကတော့ဟိုကျွန်တော်ကဝိုင်းတွဲပဲဖြစ်ဖြစ်18ပဲဖြစ်ဖြစ်ဒါခွဲကြလို့မရတော့ဘူးအကုန်လုံးကအတူတူပဲဘုံကျဲဖို့လာတာပဲအရင်တော့ဆိုရင်တော့ကျွန်တော်ပြောတယ်အဝိုင်းတွဲဆိုရင်တော့အင်ဂျင်နှလုံးနဲ့ဘန်ကနှလုံးနဲ့အောက်ကနေကြည့်ရင်ဘိန်းသိမ်းလို့မရတဲ့အတွက်ဘိန်းမြင်နေရတယ်လို့အဲ့လိုမျိုးဝိုင်းအိတ်နဲ့ဝိုင်းတွဲကိုခွဲပေးကြတာရှိတယ်ဒါပေမဲ့အခုကျတော့မထူးတော့ဘူးဒါဝိုင်းတွဲဖြစ်ဝိုင်းအိတ်ပဲဖြစ်ဖြစ်ဒါကျွန်တော်တွေကသတိထားရမယ့်ဒါလူတက်တဲ့ပြင်ဆင်နည်းတွေကိုဒါစစ်ကောင်စီကလှုပ်လာနေပြီဆိုတာကိုပြောချင်တာပါနော်ဟုတ်ကဲ့